Bonjour à tous.အားလုံးပဲမင်္ဂလာပါ။ဒီနေ့ကတော့ကျွန်တော်ဒီ A1.2 Level Class ရဲ့ပထမအဆုံး lecture လေးပဲဖြစ်ပါတယ်။ဆိုတော့ပထမအဆုံး lecture လေးဆိုတဲ့အခါကျတော့ကျွန်တော်သုံးမယ့် textbook ပေါ့နော်။ textbook က Objective Express N ရဲ့ Unity 6ကနေပြီးတော့စရမှာဖြစ်ပါတယ်။ဆိုတော့ Unity 6ကိုစတဲ့အချိန်မှာသူကအရင် RN နဲ့မတူတာကဘာလေးပါလာလဲဆိုလို့ရှိရင်ကျွန်တော်ဒီ constant တစ်မျိုးဖြစ်တဲ့ le passé composé ဒီ tense လေးပါလာတာဖြစ်ပါတယ်။ဆိုတော့ဒီချက်ကပထမဆုံးစာအုပ်ကိုမကိုင်ခင်မှာဒီ le passé composé လို့ခေါ်တဲ့ past tense လေးကိုပထမဆုံးရှင်းပြပေးပါမယ်။ le passé composé ဆိုတာကကျွန်တော် past simple tense လိုမျိုးပဲ English ရဲ့ past simple tense လိုမျိုးပဲသုံးတဲ့ past tense တစ်မျိုးဖြစ်ပါတယ်။ဆိုတော့သူ့ရဲ့ verb ပုံစံကသူ့ရဲ့ tense ပုံစံကကျွန်တော်ဘယ်လိုလုပ်ရတယ်လဲဆိုလို့ရှိရင် être verb to be လို့ခေါ်တဲ့ être verb ဒါမှမဟုတ်လို့ရှိရင် verb to have လို့ခေါ်တဲ့ avoir verb ကို present form နဲ့ခြေလို့ရှိရပါတယ်။ဆိုတော့ပထမဆုံး être verb ရဲ့ present form ဆိုတဲ့အခါကျတော့ RN ကတည်းကမှတ်မိမယ်ထင်တယ်နော် je suis ဆိုတဲ့စကားလုံးလေးရဲ့ to form အတွက်ဆိုရင် to a ဆိုတဲ့စကားလုံးလေးရဲ့ e အတွက်ဆိုရင် il est elle ဆိုရင် elle les nous ဆိုလို့ရှိရင် nous sommes ဒီစကားလုံးလေးရဲ့ပြီးတော့လို့ရှိရင် vous ကကြတော့ vous êtes ဒီစကားလုံးရဲ့ el အများလေးအတွက်ကြတော့ ils sont elles sont ဒီ verb လေးပါဒီ verb လေးကိုကျွန်တော်ကပထမဆုံး present tense အနေနဲ့သုံးရပါမယ်သုံးပြီးတော့လို့ရှိရင်အနောက်ကနေပြီးတော့ participe passé ဆိုတဲ့ past participle လေးတွေကိုကျွန်တော်ထည့်ပြီးတော့သုံးလိုက်ရုံပါပဲဒါဆိုလို့ရှိရင် past tense လို့ခေါ်တဲ့ passive composite တစ်ခုကိုချက်လို့ရသွားမယ်ဆိုတော့ être verb ဖြစ်တဲ့ဒါလေးကိုသုံးမယ်နောက်ပြီးတော့လို့ရှိရင်နောက်တစ်ခုကကျတော့ avoir ကိုသုံးရသေးတယ်ဆိုတော့ avoir ရဲ့ present tense ကကျတော့ j'ai tu as il a elle a nous avons လို့လေကြတော့ nous avons vous ကကြတော့ vous avez il ကကြတော့ ils ont elle ကကြတော့elles sont ဒီ verb လေးပါဒီ verb လေးကိုသုံးပြီးတော့အနောက်ကနေပြီးတော့ထုံးစံအတိုင်းကျတို့ဒီ participe passé လို့ခေါ်တဲ့ past participle လေးကိုကပ်ပြီးတော့သုံးလိုက်ရုံပါပဲဒါဆိုလို့ရှိရင် passive composite ဆိုတဲ့ tense ကိုရသွားပါမယ်ဆိုတော့ verb က helping verb လို့ခေါ်တဲ့ auxiliary ဒါကကြတော့ helping verb လို့ခေါ်တဲ့ auxiliary ကကျတော့ at နဲ့လည်းသုံးလို့ရတယ်။ဒါမှမဟုတ်ရင် avoir နဲ့လည်းသုံးလို့ရတယ်။ဒါဆိုရင်ဘယ်အချိန်မှာ at နဲ့သုံးပြီးတော့ဘယ်အချိန်မှာ avoir verb နဲ့သုံးလဲဒါကိုချက်လို့မှတ်ထားဖို့လိုမယ်။ဆိုတော့ပထမအဆုံး at နဲ့သုံးတဲ့ verb ဒီအလွယ်မှတ်လို့ရတာကဒီချက်ဒီမှာနံပါတ်လေးအစင်လိုက်တက်ပေးထားတဲ့18လုံးမှာဒီ verb 18လုံးဒီချက်လို့ auxiliary လို့ခေါ်တဲ့ helping verb ကat verb နဲ့သုံးပေးရတဲ့ verb လေးဖြစ်ပါတယ်။အဲ့လိုမဟုတ်ဘဲနဲ့နောက်တစ်ခုကကြတော့ဘယ် verb ရှိအောင်လဲဆိုရင်ကျတော့ verb pronominal verb လို့ကျတော့ခေါ်တဲ့ sut ပါတဲ့ verb လေးတွေပါ se lever တို့ se laver se réveiller ဒီလိုမျိုး verb လေးတွေပေါ့နော်အဲ့လို sut ပါတဲ့ verb လေးတွေဆိုလို့ရှိရင်လည်း verb to be လို့ကျတော့သုံးတဲ့ at verb နဲ့ကျတော့ auxiliary helping verb အနေနဲ့သုံးပေးရပါမယ်ဆိုတော့ဒီ verb တွေကလွယ်လို့ကျန်တာတွေဆိုလို့ရှိရင်တော့ကျတော့ဒီ avoir ဆိုတဲ့ verb to have နဲ့သုံးလိုက်ရုံပါပဲဆိုတော့ verb နှမျိုးကိုဘယ်ချိန်သုံးရမလဲဆိုတဲ့ဟာလေးကိုရှင်းလောက်ပြီးလို့ထင်တယ်ဆိုတော့ဒီဘက်ကိုဆက်ပြီးတော့သွားပါမယ်ဒါလေးတွေကတော့ဒီ18လုံးကတော့ကျတော့ at နဲ့သုံးတဲ့ auxiliary at နဲ့သုံးတဲ့ verb လေးတွေပဲဖြစ်ပါတယ်ဆိုတော့ဒီဘက်ကတော့ infinitive verb လေးတွေပါaller ဆိုတဲ့ verb infinitive လေးဒီဘက်ကကျတော့သူရဲ့ participe passé လေးပါ participe passé လေးကိုရေးထားပေးရဖြစ်ပါတယ် participe passé က irregular form လေးဆိုရင်တော့ကျွန်တော်အလွတ်ချက်ထားရပါမယ်ဒါပေမဲ့လွယ်တဲ့ verb လေးရှိပါတယ်လွယ်တဲ့ verb လေးကဘယ်လို verb လဲဆိုရင်ကျွန်တော်ဒီလို er နဲ့ဆုံးတဲ့ verb ပါ infinitive verb မှာ er နဲ့ဆုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ participe passé ကိုပြောင်းချင်တယ်ဆိုရင် r ကိုဖြုတ် e ပေါ်မှာ r son dq တင်လိုက်ပါဒါဆိုလို့ရှိရင် participe passé ကိုရပါပြီအတန်ထွက်ကတော့အတူတူပါပဲသူလည်းပဲအားလေးလို့ပဲအတန်ထွက်မယ်သူလည်းပဲအားလေးလို့အတန်ထွက်ပါမယ် er ကလည်း a ဆိုတဲ့အတန်ထွက်တယ် e r son dq ကလည်း a ဆိုတဲ့အတန်နဲ့ထွက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အားလေးအတန်ထွက်က la même prononciation ပြောင်းလဲသွားခြင်းမရှိပါဘူး the same pronunciation ဖြစ်ပါတယ်နောက်တစ်ခု venir ဆိုတဲ့ verb ဆိုရင်တော့ venue လို့ပြောင်းသွားပါတယ် venir venue အားလေးက
to go ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်ဆိုတော့ဒီအားလေးကကျတော့ went ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါမယ်ဆိုတော့ဒီမှာဆိုရင်အချက်ကလာပြီးတော့ဆက်လိုက်ရုံပါပဲ history ရဲ့နောက်ကနေပြီးတော့ history အားလေးဒီလိုမျိုးလေးဆက်လိုက်မယ်ဒါဆိုရင်ယောက်ျားလေးအတွက်သုံးတာဖြစ်မယ်အဲ့လိုမဟုတ်ဘဲနဲ့ချက်ကမိန်းကလေးအတွက်သုံးချင်တယ်ဆိုပါစို့အဲ့ဒါဆိုရင်ဒီချက်ဒီ history အားလေးမှာအကလေးတစ်ခုထပ်ထည့်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒါမိန်းကလေးအတွက်သုံးတဲ့ဟာလေးဖြစ်သွားမယ် history အားလေး I want ငါသွားခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်မယ် venir ကကြတော့လာတယ် come လာတယ်ဆိုတဲ့အဓိပ္ပာယ်ဆိုတော့ venue ဆိုလို့ရှိရင် came လာခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ်ဆိုတော့ချက်ဒီမှာထည့်သုံးပါမယ် to a venue ဆိုလို့ရှိရင်ဒါယောက်ျားလေးအတွက်သုံးတယ်တကယ်လို့မိန်းကလေးအတွက်ဆိုရင် venue မှာအလေးထည့်ပေးပါမယ်လေးအပိုထည့်ပေးလိုက်မယ်ဆိုရင်မိန်းကလေးအတွက်သုံးတာဖြစ်ပါမယ် to a venue you came မင်းလာတယ်ဒီလိုဖြစ်ပါမယ်နောက်တစ်ခု arrive က arrive ရောက်ရှိတယ်ဆိုတော့သူရောက်တယ်လို့ပြောမယ်သူဆိုတော့ယောက်ျားလေးဆိုတဲ့အခါကျတော့ဒီအခေါ်ထည့်စရာမလို arrive မှာ asontegiu နဲ့တင်လိုက်လို့ရှိရင်ရပြီ il est arrivé ဒါဆိုလို့ရှိရင်သူရောက်တယ်ဒီလိုဖြစ်ပါမယ်နောက်တစ်ခု retourner ကကြတော့ကျွန်တော် return ပြန်သွားတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်ဆိုတော့အမပြန်သွားတယ်ဒီလိုပြောမယ်ဆိုရင်တော့ elle retourner အဲ့ဒီမှာ elle ကမိန်းကလေးဆိုတော့ချက်ပြီးအလေးကိုထည့်ပေးရမယ် elle retourner အမပြန်သွားပါတယ်ဒီလိုလေးပြောမယ်နောက်တစ်ခု devenir ကကြတော့ become ဖြစ်လာတယ်ဆိုတော့ဖြစ်လာခဲ့တယ် become ဆိုတဲ့အဓိပ္ပာယ်နဲ့ကျွန်တော်သုံးချင်တယ်ဆိုရင် devenir လို့သုံးမယ်ဆိုတော့ nous sommes devenus အများဖြစ်သွားပြီเนาะအများဖြစ်သွားတဲ့အခါကျတော့ယောက်ျားလေးတစ်ယောက်အနည်းဆုံးပါနေတဲ့အများဆိုရင် s ကလေးထည့်ပေးလိုက်မယ်မိန်းကလေးတီးတဲ့အများဆိုရင်တော့ devenus မှာဒီချက်ဒီ es လေးထည့်ပေးရပါမယ် nous sommes devenus အတန်ထွက်ကတော့အတူတူပါပဲနောက်တစ်ခု revenue ကကြတော့ကျွန်တော် come back ပြန်လာတယ်ဆိုတဲ့ဒီပင်လေးသုံးမယ်ဆိုတော့ vous êtes အတွက်ဆိုလို့ရှိရင်ကျွန်တော်ဒီတယောက်တည်းအတွက်လည်းသုံးလို့ရတယ်တခါတည်းညလို့ရှိရင်အများအတွက်လည်းကျွန်တော်သုံးပြီးတော့ပြောလို့ရဖြစ်တဲ့အတွက်ကြောင့်မို့လို့ချက်ပြီးဒီမှာ၄မျိုးကြီးပြပါပါမယ်ယောက်ျားလေးတယောက်တည်းအတွက်သုံးမယ်ဆိုရင် revenue ဒီလိုလေးဖြစ်မယ်မိန်းကလေးတယောက်တည်းအတွက်သုံးမယ်ဆိုရင် revenue မှာလေးပါပါမယ်ယောက်ျားလေးတယောက်အနည်းဆုံးပါနေတဲ့လူအများအတွက်ပြောမယ်ဆိုလို့ရှိရင်တော့ revenue မှာ s လေးပါပါမယ်မိန်းကလေးပြီးတဲ့အများဆိုရင်တော့ revenue မှာ es လေးတစ်ချက်ကထည့်ပေးရပါမယ်ဆိုတော့ဒီလိုလေးဖြစ်သွားပါမယ် vous êtes revenu ဒီလိုလေးဖြစ်သွားမယ်နောက်တစ်ခု sortie ကကြတော့ go out အပြင်ထွက်တာခဏကလေးအပြင်ထွက်တာမျိုးဆိုလို့ရှိရင်ကျွန်တော် sortie နဲ့သုံးပါတယ်ဆိုတဲ့အခါကျတော့သူတို့အပြင်ထွက်သွားတယ်ဒီလိုမျိုးလေးပြောမယ်ဒါဆိုရင်ယောက်ျားလေးအများနဲ့သုံးတာဆိုတဲ့အခါကျတော့ sortie မှာဒီချက် s ကလေးထည့်ပေးရမယ် ils sont sortis သူတို့အပြင်ထွက်သွားတယ်ဒီလိုဖြစ်သွားမယ်နောက်တစ်ခုparti ကကြတော့ leave ထွက်ခွာသွားတယ်ဥပမာဆိုရင်တနေရာကိုထွက်ခွာသွားတယ်ဒီလိုမျိုးလေးချက်ကိုသုံးချင်နေဆိုရင် parti နဲ့သုံးမယ် elles sont မိန်းကလေးအများဆိုတဲ့အခါကျတော့ဒီချက်ရဲ့ parti က es နဲ့ဆုံးတာလေးဖြစ်သွားပါမယ် elles sont parties သူတို့အပြင်ထွက်သွားတယ်ဒီလိုလေးသုံးရမယ်ဆိုတော့ဒီ verb ရှစ်လုံးထိကိုဒီချက်ဒီ subject ရှစ်ခုနဲ့ပေါ့နော်ခွဲပြီးတော့ရေးပေးသွားတယ်ဆိုတော့ဒီဟာလေးကိုကြည့်ချင်အဖြစ် gender ပေါ့ subject ရဲ့ gender ပေါ်မှာမူတည်ပြီးတော့ quantity ပေါ်မှာမူတည်ပြီးတော့ကျွန်တော်ဒီအကောလေးလေးလိုက်ပြီးရဲဆိုတဲ့ဟာလေးကိုမှတ်ထားပေးရမယ် history အားလေးအတန်ထွက်ကအတူတူပဲဒါပေမဲ့အကောလေးပို့သွားတယ်ပေါ့ဆိုတော့အနည်းအတွက်ဆိုလို့ရှိရင်ဘာမှထည့်စရာမလိုအများအတွက်ဆိုရင် s တွေထည့်ရတယ် es တွေထည့်ရတယ်ဒါမျိုးလေးပို့သွားတယ်ဆိုတဲ့ဟာလေးကိုမှတ်ထားပေးရမယ်ဆိုတော့ဒီမှာပေးထားတဲ့ verb 18လုံးဒီ18လုံးလုံးကဒီချက်အခုရေးပြပေးသွားတဲ့ auxiliary at ဒီ at verb နဲ့လည်းသုံးပြီးတော့ဒီတိုင်းလေးပဲရေးပြရမှာဖြစ်ပါတယ် at နဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီ passive composite မှာဒီလိုအကော့လေးလိုက်ရမယ်ဆိုတဲ့ဟာလေးကိုမှတ်ထားပေးရမယ်ဆိုတော့ partie ဆိုတဲ့ verb ကိုကျွန်တော်သိသွားပြီနောက်တစ်ခုကိုကကြတော့ net သူ့ရဲ့ participe passive ကကြတော့နေကကြတော့မွေးဖွားခဲ့တယ်ဆိုတဲ့အဓိပ္ပာယ် I was born လို့ခြေသုံးချင်နေဆိုရင် yesterday နေလို့သုံးရမယ် yesterday နေဒါဆိုလို့ရှိရင် I was born ငါမွေးဖွားခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ်နောက်တစ်ခု mourir ကကြတော့ die သေတာကိုပြောတာ
ဥပမာဆိုရင် il est mort သူတည်သွားတယ်ဒီလိုမျိုးပြောမယ်ဆိုလို့ရှိရင် il est mort ဒီလိုမျိုးလေးခြေကိုသုံးလို့ရမယ်နောက်တစ်ခု rester rester ကိုခြေတို့ပြင်သစ်စကားလုံး rester ကို English စကားလုံးဖြစ်တဲ့ rest နဲ့တွားပြီးတော့မှားလို့မဖြစ်ပါဘူးဒီကောင်ကကျတော့ to stay ဆိုတဲ့အဓိပ္ပာယ်နဲ့ခြေကိုသုံးတာဖြစ်ပါတယ် to stay နေတယ်ပေါ့နော်အဲ့လိုအဓိပ္ပာယ်နဲ့သုံးတာမျိုးဖြစ်ပါတယ်ဆိုတော့သူရဲ့ participle က er verb ပဲဆိုတော့ r ဖြုတ်တယ် e ပေါ်မှာ substantive တင်နေဆိုတော့ rester လို့ပဲအတန်းထွက်ပါမယ် rester နောက်တစ်ခု rentrer ကကျတော့ကျွန်တော်ဒီ come back ပြန်နေဆိုတဲ့ဒီတွေနဲ့သုံးပါတယ် rentrer ဥပမာဆိုလို့ရှိရင်အိမ်ကိုပြန်နေအိမ်ကိုပြန်ခဲ့တယ်ဒီလိုမျိုးလေးသုံးမယ်ဆိုရင် je suis rentré ပြန်နေပေါ့ဒီလိုဖြစ်သွားမယ်နောက်တစ်ခု entrer သူကြောင့် on တယ်မှာသူကကျတော့ from ဆိုတဲ့အပြင်သူက entrer je suis entré ဒါဆိုရင်တော့ဝင်သွားတယ် enter ဆိုတဲ့ဒီတွေနဲ့ကျွန်တော်သုံးပါတယ်နောက်တစ်ခု passer ဆိုတော့ passer ကကျတော့ဒီမှာချက်တို့ active verb နဲ့သုံးမယ်ဆိုလို့ရှိရင်သူ့ရဲ့အဓိပ္ပာယ်က pass by ဖြတ်သန်းသွားတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးပါတယ်ဆိုတော့ je suis passé ဒါဆိုရင်ဖြတ်သန်းသွားတယ်ငါဖြတ်သန်းသွားတယ်ဒီလိုအဓိပ္ပာယ်နဲ့ချက်တို့သုံးမယ် par exemple je suis ငါက passé ဒီချက်ကမိန်းကလေးဆိုတော့ဒီချက် passé မှာ လေးဒီချက်ထည့်ပေးပါမယ် je suis passé devant ta maison မင်းရဲ့အိမ်ရှိကနေပြီးတော့ငါဖြတ်သွားခဲ့တယ်ဒီလိုဖြစ်သွားမယ် Je suis passé devant ta maison မင်းရဲ့အိမ်ရှိကနေငါဖြတ်သွားခဲ့တယ်အဲ့လိုမဟုတ်ဘဲနဲ့ဒီချက်ကတခုခုကိုကွာဖြည့်ဆိုးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ကျွန်တော်ဒီ passé က take ဆိုတဲ့အဓိပ္ပာယ်နဲ့လည်းသုံးလို့ရတယ် Par exemple ငါစာမေးပွဲဖြေခဲ့တယ်ဒီလိုလေးချက်က I took an exam ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ချက်သုံးချင်တယ်ဆိုရင်ရေးနဲ့ချက် avoir verb နဲ့သုံးပြရပါမယ် J'ai passé an examen ဒါဆိုလို့ရှိရင်ငါစာမေးပွဲဖြေခဲ့တယ် I take an exam ဒီလိုအဓိပ္ပာယ်မျိုးနဲ့ချက်သုံးတာမျိုးဖြစ်သွားမယ်နောက်တစ်ခု monter to climb တက်တယ်ဆိုတဲ့အဓိပ္ပာယ်သူရဲ့ participle ကလည်း monter အတန်းထွက်ကအတူတူပဲ monter နောက်တစ်ခု descendre ကကြတော့ကျတော့ဆင်းတယ်ကိုထောင်းပေါ့နော်အကိုဆင်းနေဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်သူရဲ့ participle က descendu ဆိုများသောအားဖြင့်အလွယ်မှတ်လို့ရတာကကျတော့ DRE verb တော်တော်များများက DU နဲ့ဆုံးသွားလေးရှိပါတယ်သူရဲ့ participle က descendu ဒီလိုလေးဖြစ်သွားမယ်နောက်တစ်ခု tomber ဆိုတဲ့ verb ကကျတော့ fall down ပြုတ်ကျတယ်ဆိုတဲ့အဓိပ္ပာယ်နဲ့ချက်သုံးပါတယ်ဆိုတော့ tomber ဒီလိုလေးသုံးရမယ်ဆိုတော့ဒီ18လုံးဒီ active verb နဲ့ပဲသုံးရပါမယ်ဆိုတဲ့အခါကျတော့ active verb နဲ့သုံးမယ်ဆိုရင်အကော်လေးလိုက်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအကော်လေးကိုလိုက်ဖို့မမေ့ပါနဲ့ဒါလေးသတိထားပေးရမယ်ဆိုတော့ဒီ18လုံးကိုရမယ်လို့ထင်ပါတယ်ချက်ပြန်ပြီးတော့ပြောပြမယ် passive composite ကိုလုပ်မယ်ဆိုရင် active verb ဒါမှမဟုတ်ရင် avoir verb ကို present tense form နဲ့ရေးပါတယ်ပြီးတော့ရင်နောက်က participle လေးကိုထည့်ပါတယ်ဆိုတော့ဒီအောက်မှာကတော့18လုံး verb 18လုံးရှိရဲ့အဲ့ဒီ verb 18လုံးကတော့ce sont les verbes utilisés avec l'auxiliaire être verb having verb အနေနဲ့သုံးတဲ့ verb လေးတွေပဲဖြစ်ပါတယ် aller venir arriver retourner devenir revenir sortir partir naître mourir mort rester rentrer entrer passer monter descendre descendu tomber ဒီလိုမျိုးလေးသုံးရမှာဖြစ်ပါတယ်အတန်းထွက်လေးလည်းရမယ်လို့ထင်တယ်ဆိုတော့ဒါလေးရသွားပြီဆိုရင်တော့ချက်က up ကိုဆက်ပြီးတော့သွားပါမယ်ဒီမှာတော့ချက် examine အနေနဲ့ early verb ကိုသုံးပေးထားပါတယ် early ဆိုရင်သူ့ရဲ့ participle က r ကိုဖြုတ်တယ် e ပေါ်မှာ substantive တင်တယ်18လုံးထဲမှာပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ être verb နဲ့သုံးရတယ် je suis allé
ကျွေအားလေးကျွေအားလေး il est allé elle est allée nous sommes allés nous sommes allés vous êtes allé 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 လို့လည်းကျွန်တော်ဆိုလို့ရတယ်နော် vous êtes allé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  ils sont allés elles sont allées ဒီလိုမျိုးလေးသုံးရပါမယ်ဆိုတော့ဒါက allé verb ရဲ့ passive form passive composite form ပဲဖြစ်ပါတယ်ဒါလေးရပြီဆိုလို့ရှိရင်နောက်တစ်ခုဆက်သွားမယ်နောက်တစ်ခုခုနကချက်ပြောထားတဲ့အတိုင်းနဲ့ les verbs pronomino les verbs pronomino verb တွေဆိုလို့ရှိရင်လည်းကျွန်တော်ဒီêtre verb ကိုပဲသုံးပြီးတော့ helping verb အနေနဲ့သုံးပါတယ်ဆိုတော့ pronomino verb တွေဆိုတာဘယ်လို verb တွေလဲပေါ့ sub ပါတဲ့ verb လေးတွေS apostrophe ဒါမှမဟုတ်ဒီလိုမျိုး S အဲ့လိုပါတဲ့ verb လေးတွေဆိုလို့ရှိရင် pronomino verb လို့ကျွန်တော်ခေါ်ပါတယ်ဆိုတော့ se lever ဒါဆိုလို့ရှိရင် être verb နဲ့သုံးရမယ် se ဆိုတဲ့စကားလုံးဒီထုံးစံတိုင်းချုပ် RM မှာတော့တွေ့ခဲ့ပြီးသား je form အတွက်ဆိုရင် me လို့ပြောင်းသွားတယ် tu form အတွက်ဆိုရင် de e form အတွက်ဆိုရင် se nous အတွက်ဆိုရင် nous လို့ပြောင်းတယ် vous အတွက်ဆိုရင် vous လို့ပြောင်းတယ် el အနေအများအတွက်ဆိုလို့ရှိရင်လည်းကျွန်တော်က se ဆိုတဲ့ form ပြောင်းသွားတယ်ပေါ့ဆိုတော့အဲ့ဒီ pronoun လေးတွေပြီးတဲ့အနောက်မှာကျွန်တော်ကဘတူဘီဖြစ်တဲ့ auxiliary helping verb ကိုလာပြီးတော့ထည့်ပေးရမယ်ဆိုတော့ je me suis levé ဖြစ်မယ် être verb နဲ့သုံးတာဆိုတဲ့အခါကျတော့အကောလိုက်ပေးရမှာကတော့အတူတူပါပဲ je me suis levé je me suis levé tu t'es levé tu t'es levé il s'est levé elle s'est levée elle s'est levée elle s'est levée nous nous sommes levés nous nous sommes levés nous nous sommes levés vous vous êtes levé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  ils se sont levés elles se sont levées ကျွန်တော်ဒီလိုလေးသုံးလို့ရမယ်ဆိုတော့ être verb နဲ့ပတ်သက်လို့ပြီးသွားပြီပေါ့နော် être verb နဲ့ဆိုလို့ရှိရင်ကျွန်တော်ဒီ pronomino verb တွေပါမယ်ပြီးတော့လို့ရှိရင်ခုနက18လုံးပါမယ်အဲ့ဒါတွေဆိုလို့ရှိရင်ဘတ်တူ P နဲ့ကျွန်တော်သုံးပေးရမယ်ပေါ့ helping verb နေရာမှာဆိုတော့ general verb တွေဆိုလို့ရှိရင်တော့ဘတ်တူ have ဖြစ်တဲ့ avoir ဒီ verb လေးနဲ့ပဲလာပြီးတော့သုံးပါမယ်ဆိုတော့အခုဆက်ပါမယ်ဥပမာဆိုရင် manger ဆိုတဲ့ verb mangerဒီဟာ verb ပဲဆိုတော့ R ကိုဖြုတ်တယ်ဒီပုံမှာ substantive တင်တယ်ဒါဆိုလို့ရှိရင်တွေ့ရ participe passé လို့ခေါ်တဲ့ past participle ကိုရပါပြီဆိုတော့ j'ai mangé tu as mangé il a mangé elle a mangé nous avons mangé vous avez mangé ils ont mangé elles ont mangé ဒီလိုလေးတောင်းလိုက်ရအောင်ပါပဲဒါဆိုရင် avoir verb နဲ့လည်းရသွားပြီလို့ထင်ပါတယ်ဒါက affirmative form ပဲရှိသေးတယ် positive form ပေါ့နော် negative form ဆိုရင်ဘယ်လိုပြောမလဲ negative form ဆိုရင်ကျွန်တော်ပထမဦးဆုံး helping verb ကိုပါ negative လုပ်လိုက်စနစ်မှာ negative လုပ်ချင်နေဆိုရင်ဘယ်လိုလုပ်လို့ရှိလဲဆိုတော့ verb ရဲ့ရှေ့မှာ n ဆိုတဲ့စကားလုံးထည့်တယ် verb ရဲ့နောက်မှာပါဆိုတဲ့စကားလုံးလေးထည့်တယ် okay ဒါဆိုရင်ဒီ sentence လေးကိုတစ်ချက်က negative လုပ်ပြမယ်Je suis passé devant ta maison ငါမင်းရဲ့အိမ်ရှိကဖြတ်သွားတယ်ဒါကိုချက်က negative ပြောင်းမယ်ဆိုရင် je ne suis pas passé devant ta maison ဆိုပြီးဖြစ်သွားမယ် je ne suis pas passé devant ta maison ငါမင်းအိမ်ရှိကနေပြီးတော့မဖြတ်သွားပါဘူးဒီလိုမျိုးဖြစ်သွားမယ် je ne suis pas passé devant ta maison ဒီလိုဖြစ်သွားမယ်ပေါ့ negative ပြောင်းမယ်ဆိုရင်အရှိ verb လေးကိုပဲကျွန်တော်က နဲ့ပါနဲ့ခံလိုက်ရုံပဲဆိုတော့ pronomino verb တွေဆိုရင်ရောဘယ်လိုပြောင်းမလဲပေါ့ဥပမာဆိုလို့ရှိရင် je ne me suis pas lavé par exemple ဒါဆိုလို့ရှိရင်ငါရေမချိုးခဲ့ဘူး hier မနေ့ကရေမချိုးခဲ့ဘူးဒီလိုမျိုးလေးကျွန်တော်ပြောရတယ်တကယ်တော့ချိုးခဲ့ရနော် je ne me suis pas lavé hier လို့ပြောမယ်ဆိုရင်ငါမနေ့ကရေမချိုးခဲ့ဘူးဆိုတဲ့အဓိပ္ပာယ်လေးနဲ့သုံးတာဖြစ်ပါမယ်ကျွန်တော်ဒီအရှိ verb ဖြစ်တဲ့ helping verb ဖြစ်တဲ့ auxiliary ကိုပဲ negative ပြောင်းတာဆိုတဲ့အခါကျတော့ဒီမှာ ne ထည့်တယ်ဒီနောက်မှာပါလေးထည့်လိုက်ရုံပဲ je ne me suis pas lavé hier je ne me suis pas lavé hier ဒီလိုမျိုးလေးဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီကောင်လေးဒါလေးကို negative ပြောင်းမယ်ဒါဆိုရင် j'ai mangé ဆိုရင် I ate ငါစားခဲ့တယ်ငါမစားခဲ့ဘူးဆိုရင် je n'ai pas mangé ဒါဆိုလို့ရှိရင်ငါမစားခဲ့ဘူးဒီလိုလေးဖြစ်သွားမယ် je n'ai pas mangé ဒီလိုလေးသုံးလို့ရတယ်ဒါဆိုရင်ဒီအောက်ကိုဆက်ပြီးတော့ကြည့်မယ်နော်ဒီ verb လေးတွေကကျတော့ les verbs ကို present လို့ချက်တော့တတ်ထားတယ်ဒါပေမဲ့ present တော့မဟုတ်ဘူးပေါ့နော် infinitive လို့သုံးရမှာ